ပရိသတ်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာကတော့ကားအစီရန်ဖြစ်ပြီးရှေ့ချမ်းတစ်ချမ်းလုံးဆုတ်ပြတ်သွားတဲ့ကားပုံကြောင့်ပရိသတ်တွေကစိတ်ပူနေရတဲ့ကောင်းထက်ဆောင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်အမတ်တီဘီ4ရဲ့စီစဉ်တင်ဆက်သူတယောက်ဖြစ်တဲ့ကောင်းထက်ဆောင်ကိုတော့ပရိသတ်တွေနဲ့အထွေထွေမိတ်ဆက်ပေးဖို့လိုတော့မ
ဒီနေ့ကတော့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 
COVID Yogane, Atanye, Suin Yane, Chini, Tip, Chikera, Pippi, Dignima, Suinle, Breta Drigo, Sepu, Sile, Gaysar Kugo, Tame, Pippia, Sikera, Pippari, Countess Oga, She tend to Chalon, Sopia, Tatone, Tuye, Cabongo, Story Boma, Tila, Kerasa, Breta Driga, Sepuni, Kesayara, Pippari. ကောင်တက်စောကတော့အက်ဆီဒန့်ဖြစ်ရတဲ့အကြောင်းရင်းနဲ့သူ့အနေနဲ့ဘယ်လိုထိခိုက်မှုတွေရှိသလဲဆိုတာကိုအသေးစိတ်ဖော်ပြထားခြင်းမရှိသေးတာလဲတွေ့ရပါတယ်။ပြည်သက်တွေကတော့သူ့အတွက်စိတ်ပူနေကြတာဖြစ်ပြီးသူ့ရဲ့တရင်ကိုနားဆွင့်နေကြတာလဲတွေ့ရပါတယ်။ကောင်တက်စောတယောက်အခုပုံမှန်မြင်တွေ့နေရတဲ့ကာမတော်တစားမှုကိစ္စမှာဘီယန်ရဲ့ကင်းရှင်းမှာစီလို့ဆူတောင်းပေးလိုက်ပါစီ။ပြည်သက်ကျင